ပေးတဲ့များအားလုံးပဲမင်္ဂလာပါဆွေစုံရဲ့ချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါရစေကျွန်တော်အခုတင်ဆက်ပေးမယ့်ဇာတ်ကားလေးကတော့အာယုံမဇာတ်ကားလေးကိုတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ညံကြီးရှင်ဘီလီယံနာနဲ့ပလေးပွိုင်းတယောက်ဖြစ်တဲ့တိုနီစတာဟာတူဖီစီကနေပြီးတော့စတော့ဆမှုလုပ်ငန်းဆိုတဲ့လက်နက်ထုတ်လုပ်ရေးလုပ်ငန်းကိုအမွေရထားခဲ့ပါတယ်သူကတူတငယ်ချင်းဖြစ်တဲ့စက်တွေ
သူ့ကိုတိုက်ခိုက်ခဲ့တဲ့လက်နက်တွေကသူ့စိတ်ယုံကထုတ်တဲ့ဟာတွေဖြစ်နေပါတယ်သူ့ကိုယ်တိုင်တီထွင်ထုတ်လုပ်ထားတဲ့ဒုံးကြီးကြောင့်တန်းရရရသွားပြီးတော့အကျန်းဖက်အဖွဲ့ရဲ့စကန်ဖြစ်တဲ့ဂူရဲမှာအဖမ်းခံခဲ့ရပါတယ်အဲ့အဖွဲ့ကိုတန်ရင်းလို့ခေါ်ပြီးတော့ဘုံမှာပါတဲ့လျှက်စစ်တန်လိုက်စားတွေကသူ့ရင်ဘက်ထဲမှာစိုက်နေခဲ့တာကိုအဖမ်းခံနိုင်ရတဲ့အဖွဲ့
ဒီဆောင်နေခဲ့ပါတယ်။တရက်စစ်တန်လိုက်ဆက်ကွန်းကိုအားဖြည့်ပြီးတော့သူတို့ထွက်ပြေးနိုင်ဖို့အတွက်ဝတ်စုံကိုတည်ဆောင်နေခဲ့ကြပါတယ်။သူတို့ကဝတ်စုံကိုဘယ်သူမှမသိအောင်ဖော်ထားခဲ့ကြပြီးတော့စောက်လို့ပြီးကနေမှပဲတန်ရင်းအဖွဲ့ကအလုံးယုံကိုဝင်ရောက်တိုက်ခဲ့ပါတယ်။သူတို့ကသူတို့ရဲ့ရည်ရွယ်ချက်ကိုတည်ထားတဲ့အခါရင်ဆန်းကအနှင်းနာခံဖို့ဆုံးဖြတ်လိုက်ပြီးတော့ဝတ်စ
ကျွန်တော်တို့ရဲ့လက်နက်တွေကိုမိရှုခဲ့ပြီးတော့ပြန်ပြီးထွက်လာခဲ့ပါတယ်။ကနာရရဲမှာဝက်စုံကပြိုက်ချသွားပြီးတော့သူ့တငယ်ချင်းရိုဒီစီကအကဲခံလိုက်ရတဲ့ဝက်စုံကိုဆုံးပြစ်ခဲ့ပါတယ်။စတော့ဟာအိမ်ပြန်လာပြီးတော့သူ့ကုမ္ပဏီကနေပြီးတော့နောက်ထပ်လက်နက်တွေမထုတ်တော့ဘူးလို့ကြေညာခဲ့ပြီးတဲ့နောက်မှာတော့အိုဗာရိတ်စတေးသူ့ဖေရဲ့တငယ်ချင်းကုမ္ပဏီရဲ့မန်နေဂျာကဒါကစတော
ตู้เย็นบ้าตัวโปบี้ซวนอ้างก้องเนี่ยอัสตาบองโฟโกเลยพันธุ์ที่เกี่ยวอะไรตู้เย็นแล้วทั่วไปจะได้ปะปะโพสกามูยินตาบองโฟโกพันมองเลี้ยงมาติงทางเกี่ยวอะไรสเต็งก์โปบี้รอเตะใส่จ่าเลยเฉลี่ยด้วยกูต้องสู้เกี่ยวอะไรสตอกาโรตู้โลกูเบสซาโลนี่เกี่ยวบีรอสตอลงอาซูเจมบาร์เรย์ปอดคุมาแต่เรนดาวคริสเตนเอวาเฮกาสตอกูตู้กุมนี่ก็เลชิดันเนตันด้วยนี่เดเรสุรากูแต่เรนเปย์เกี่ยวอะไร จารีโก้ป่าวเอ็นเตชัลเลนเนตุยโกเล่ตารินโก้ปูนีรับเชบีตูรุกาเฮนซังก้าเอ็นวีจารีโก้ได้แข่งในจาวาร์เรสโตกาสเต็งก้าตู้กูโกมีอดีกาเนียซาทูกูโลนีเดสุรากูเล่ตีตัวเกี่ยวาร์เรสที่เกิดซารีโก้เชนโดบูสโตกาตู้เวสองเอเตโกเวบีอัฟกานิสตานกูทัตตัวเกี่ยวาร์เรสชวาดารีโก้เกบีโร่พิจารณาเรื่องลามาสโตกาอัฟตันดีตูเซเลเยเน่ไลปิตาคังเกียวาร์เรสตูกาโรดิโก้ตู้เยลูวัชกูฟงเซบิโอบีโร่ซามาเปียคายโนบูพิโอเกวาร์เรส ไอ้ที่เชื่อมาเป็นตารางกับสเตย์ในตัวสองบีสโตย์เป็นสีดวาร์เรวิสองห้องเอซารีโกสุดาบีพิจารณ์พิจารณ์ไปสเตย์ก็ตัวรู้ก็อัตราไหนก็เรียกว่าต้องพิจารณ์แล้วเอาขันยาวเสียบีโร่จะเนี่ยพ่อเวเนอร์อารมณ์อัตราขันยาวเลยสเตย์สีมาวิสองอัตราคุชินเอวิพิบีตัววิสองว่าสโตย์วิสองห้องไปสารีเนี่ยพิจารณ์ที่สองบีโร่ตารางสีก็เตะลาร์เรตเชลเลนเรื่องกูบ้าแต่เส้นทางเกี่ยวเลยสโตย์ก็ไปสปากูโกมีเยอะก็มีดังนี้สเตย์เนี่ยเชลเลนทวีฮับบุต
ခဲ့တဲ့ဆိုတာကိုသိသွားခဲ့ပါတယ်။ဒါပေမဲ့အဲ့အဖွဲ့ကဘိုက်ပြောင်းသွားတယ်ဆိုတာကိုလည်းရှာတွေ့ခဲ့ပါတယ်။ Porsche ကရှီးအဖွဲ့ကအေဂျင့်ပေးကဆန်နဲ့တွေ့ပြီးတော့သူ့ကို Stein ကမကောင်းတဲ့သူဆိုတာပြောခဲ့ပါတယ်။ Stein ရဲ့သိပ္ပံပညာရှင်တွေက Stoer ရဲ့ H ချပောင်းဖို့ကိုသူ့အောင်မလုပ်နိုင်တာကြောင့် Stoer ကိုသူ့အိမ်မှာချောင်းတိုက်ပြီးတော့သူ့ရဲ့ H ကိုယူသွားခဲ့ပါတယ်။အဲ့ဒါကြောင့် Stoer ကသူ့အရင်အဟောင်းကိုပဲယူသွားခံလိုက်ရတဲ့တစ်ခုအစားပြန်တက်လိုက်ပါတယ်။ Porsche နဲ့အေဂျင့်တချို့ကStein ကိုဖမ်းဖို့ရောက်လာကြပါတယ်။ဒါပေမဲ့သူကဝက်ဆောင်ကိုဝင်ပြီးနှင့်ပြီးသူတို့ကိုတိုက်ခိုက်လာခဲ့ပါတယ်။ Stoer က Stein ကိုပြန်တိုက်ခိုက်ပေမဲ့သူ့ရဲ့တပ်ပေါင်းကိုအသက်လေးမရှိတာကြောင့်ပွဲကမမျှတဘူးဖြစ်နေခဲ့ပါတယ်။ဒါကိုသူကသူ့ရဲ့ဝက်ဆောင်ကိုစွမ်းအားအမြင့်ဆုံးအထိမြင်ထားပြီးတော့ Stein ကို Step ဆက်မှုလုပ်ငန်းအဆောက်အုံအမိုးပေါ်ကိုခေါ်သွားခဲ့ပါတယ်။ပြီးတော့ Porsche ကို H တပ်ပေါင်းဖို့အကြီးကိုစွမ်းရဲ့အမြင့်ဆုံး Overload ဖြစ်တဲ့အထိလွှတ်လိုက်ဖို့ပြောလိုက်ပါတယ်။ကြီးမားတဲ့လျှက်စစ်လိုင်းကိုဖြစ်ပေါ်စေပြီးတော့ Stein ကလည်းသူ့ဝက်ဆောင်ထဲမှာပဲလျက်စစ်အစည်းခံလိုက်ရပြီးပြုတ်ကျသွားခဲ့ပါတယ်။သူ့ကိုရှင်ပြီးနောက်နေမှာတော့သတင်းစာရှင်းလင်းပွဲနေ့မှာစတက်ကသတင်းသမားတွေစီကနေအိုင်ယွန်မန်ကဘာလုပ်လဲဆိုတာကိုတန်တရာအဖြစ်ခံခဲ့ရပါတယ်။အမှန်တရားကတော့ကျုပ်ကအိုင်ယွန်မန်လို့ပြောလိုက်ပါတယ်။ဇကာလီရဲ့နောက်ဆုံးပိုင်းမှာရှီးတီထောင်တူနေဖြူတွေကသူ့အိမ်ကိုရောက်လာပြီးတော့အိုင်ယွန်မန်ကတူဒီတော့စူပါဟီးရိုးမဟုတ်ဘူး။ပြီးတော့သူကအဗန်ဂျာရဲ့ပထမဆုံးခြေလှမ်းကိုဆွေးနွေးခြင်းကြောင့်ပြောလာခဲ့ပါတယ်။ဟုတ်ကဲ့ပါ။အခုကျွန်တော်တင်ဆက်ပေးခဲ့တဲ့ဇာတ်ကားလေးကတော့အိုင်ယွန်မန်ဇာတ်ကားလေးကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။
Now that let's say when Zazi are gone and Zagari go tense up beyond my pillow, Genoa Channel Lego, like and subscribe to be, no decon only gule, maybe to a Javano. Tissue big jar a petamia alo, Jama Chana Javazi. Yama Pigile Miazo, Daya Ijamazi.